စပိန်ကိုအလဲမခွဲပဲနဲ့နည်းနည်းပုံစံပြောင်းပြီးတော့လုပ်ကြည့်ပါလားမလုပ်ချင်ဘူးအမလေးအဲ့ဒါအမှန်တိုင်းပြောရရင်တော့ဘာဖြစ်လို့ဆိုအလဲခွင်းနဲ့ပဲအမလားလိုက်တာအမတင်တဲ့အယိုးဆုံးကအဆန်းဆုံးလို့ပဲထင်တယ်အများကြီးပြောင်းပြီးတော့လုပ်နေမယ်ဆိုကိုနဲ့လိုက်ဖက်မဲ့ပုံစံကိုပဲလုပ်တာပို့ပြီးတော့အဆင်ပြေရတယ်နော်အမလားအများကြီးလုပ်ချိခဲ့ပြီးပြီဘာဖြစ်လို့ဆိုအမ model ကနေစပြီးတော့ဟို miss လုပ်တာဆိုရတဲ့ကြောင့် model မှာအမတို့ creation တွေအများကြီးလုတ်ခဲ့ပြီးကွာ miss မှာအများကြီးလုတ်เสียမလို့အမှန်ထင်တယ်ပေါ့နော်အမှန်ခံယူချက်ကတော့အလိုမျိုးပဲပေါ့နော်ဟိုစပင်ကောက်မယ်စပင်ဖြောင်းမယ်ဟိုစပင်ပို့နေတီးစီမယ်စလုံးထုံးမယ်အဲ့ဒါတွေကတော့အလိုက်ဖတ်ဆုံးပဲပေါ့နော်အကုန်လုံးကဟိုအမှန်စပင်ကဒီအမှန်ရဲ့မျက်နှာကအလဲခွဲထက်ဒီလိုဘေးခွဲထက်ဒီလိုအလဲခွဲနဲ့ပို့လိုက်တာဘေးခွဲနဲ့ဆိုအမှန်ရုပ်ကဟိုအဲ့လိုအော်တန်တမမယုံမပေါ့ကွာအလဲခွင်းနဲ့ဆိုတန်တမမယုံပေါက်တယ်ကွာအဲ့လိုမျိုးပြီးစပင်းအကောက်ကိုလည်းအလုံးလုံးစီခြင်းနဲ့ဆန္ဒတိုင်းအမရာလုတ်ပြီးရဲဒါပေမဲ့အမစပင်းကအကောက်မခံဘူးအကောက်မခံဘူးဆိုတော့ကောက်လိုက်တာနဲ့ပြီးရဲလို့ပြောချင်တာဟိုစပင်းသားကွာအဲ့လိုမျိုးယုံနေတဲ့စပင်းသားမျိုးအဲ့လိုမိန်းကလေးတွေမှာအဲ့လိုစပင်းသားရှိလို့နားလေလေးမျိုးကွာဒီကအမရာပြောတော့စပင်းအကောက်မခံဘူးအဲ့လိုကြတော့စင်ပေါ်မှာစပင်းကောက်ရင်သူကစပင်းကောက်တာမနိုင်ရင်အမရာပဲဒုက္ခရောက်မှာဒီကအဲ့လိုအဲ့လိုဆိုကိုစပင်းအဖြောင်းလေးကိုဘာကိုနေတာအကောင်စပင်းကြီးကောက်ပြီးတော့မှအဲ့စပင်းကြီးကမလာဘူးဆိုကိုလည်းပြန်ပြင်လို့မရဘူးအဲ့စပင်းအကောက်အပီကြီးနေပဲကွာနေရတော့မှအဲ့ချိန်မှာအမှားစပင်းအဖြောင်းပဲများသောအဖြစ်နေတယ်ကွာပြီးတော့ဒီကြားထဲမှာသွားတဲ့ activity တွေအကုန်လုံးကကိုမိတ်ကပ်လေးရတယ်ကိုစပင်းလောက်ရတယ်ပြီးတော့အမှားတော့အရန်လောတာဖြစ်တဲ့အတွက်ကြောင့်စပင်းကိုအချိန်ပေးပြီးလုပ်ဖို့မရှိဘူးသူများရေလောက်တယ်သူများရေလောက်နိုင်တယ်ပဲသူတို့ချီချူပါတယ်ဘာလို့လဲဆိုတော့စပင်းနဲ့မိတ်ကပ်ကအမှားအရန်သူများတထူးကြကြလုံနိုင်တဲ့လူတွေမှာမပါဘူးပေါ့နော်အမှအကောင်းဆုံးလုပ်တယ်ကျန်တဲ့ဟာတွေအမှအကောင်းဆုံးလုံနိုင်နေမယ်သူများကောင်းမိန်းကလေးသူများကောင်းကောင်းကောင်းမောင်းတဲ့ချင်မောင်းတယ်မယ်အမှကောင်းကောင်းကောင်းမောင်းနိုင်တယ်ဒီလိုလူတရားအရေးချင်းတစ်ခုနဲ့တကွာမတူဘူးကွာဒါပေမဲ့အမှဒီနေရာမှာလာပြီးရှင်းပြနိုင်တဲ့လူဖြစ်တဲ့အတွက်စပင်လုပ်တတ်ရမယ်မိတ်ကပ်လိမ့်တတ်ရမယ်အမှလုပ်တတ်တဲ့အတတ်နိုင်ဆုံးမျိုးတော့အကောင်းဆုံးလုပ်တာပဲလို့မျိုးအလုံးတော့အကောင်းဆုံးလုပ်ပေးရပါဘူးနော်ဖြစ်ရှင်းပေးရတော့မဟုတ်ဘူးเนาะအခုအမရလိုအမရကိုနားလဲတဲ့လူကြီးရှိရပေါ့เนาะဟိုနားမလဲတဲ့လူကြီးကြတော့လေအရန်ပြောတဲ့ချိန်ကြတော့ဟိုအမရကိုချစ်တာတည်းနှစ်တဲ့ပုံစံမျိုးဖြစ်နေပြီပေါ့เนาะအမရကဟိုတောင်းပန်ချင်တာပါအမရအဲ့လိုမျိုးဟိုအရန်အမရကိုအဲ့လိုမျိုးသိရမလားဒီဘက်မှာဖြစ်နေတဲ့အချိန်လေးကိုမတည်ရဲနဲ့အဲ့လိုမျိုးပြောဆိုနေတဲ့ချိန်ကြတော့အမရလည်းဘာမှလုပ်ပေးလို့လည်းမတတ်နိုင်ဘူးကွာဒီလားလို့ဒီထက်ပိုပြီးဘာမှမလုပ်ပေးနိုင်ဘူးအမှန်တိုင်းပြောရရင်အမရလုပ်ပေးရအမရတော့အကုန်ဆုံးပဲဟိုနေရာထိုင်တာသွားလာတာပြောတာဆိုတာအမရတတ်နိုင်တယ်များအကုန်အကောင်းဆုံးလုပ်တာပဲကျန်တဲ့ဟာတွေကလောက်ကိုင်းမှာဘယ်လိုပြောရမလဲကိုအရင်ဖြစ်ချင်တိုင်းလေးဖြစ်လာတာတော့မဟုတ်ဘူးဟိုဖြစ်တဲ့ရင်တော့ဖြစ်တယ်မဖြစ်တဲ့ရင်မဖြစ်ဘူးပေါ့နော်အဲ့လိုမျိုးအဲ့ဒီတိုင်းပဲကိုအရင်စူးစမ်းပြီးလိုက်လုပ်ပြီးတော့နေတာတော့မှကိုကပါချင်မှပါတာလေကိုကဖြစ်ချင်မှဖြစ်တာကွာအဲ့လိုမျိုးဟိုသူဟာနဲ့သူအဆင်ပြေတဲ့အချိန်ရတော့ပါလာမှာပေါ့နော်အဲ့လိုမျိုးကိုစူးစမ်းနေတာကိုတိမပြူတဲ့အချိန်ဆိုရင်တော့ပါလာမှာပေါ့အမှားတော့လူတွေးရပဲသူတို့လည်းသူတို့ကြိုက်တဲ့ fan လည်းဖြစ်မယ်တချို့အိုက်ကြားထဲမှာလည်းမီဒီယာတွေပါရင်ပါမယ်ပေါ့နော်တယောက်နဲ့ယောက်ကင်မရာနဲ့ရိုက်တာဆိုလို့ဒီ mix reverse activity ဆိုပြီးတော့တီးတန့်သွားတဲ့အကြီးတွေမှာဆိုရင်ကင်မရာနဲ့ရိုက်တယ်အဲ့မှာလည်းအမရပါပါတယ်ဒီ you အမရတို့သွားအမရသွားအမရသွားတာဆိုဘယ်တော့သွားလဲဆိုတော့ beach တရက်သွားတယ်ပြီးရင်မနေ့က charity ကာလာသွားတယ်အရှိမဝဲခန်းကာလာသွားတယ်ဝဲခန်းကာလာတော့လည်းအမရပုံကြီးပါပါတယ်ချာတီကာလာမှာကျတော့ဘာလို့မပါလဲဆိုတော့အမရအဲ့ရတပုံမရိုက်ခံအရင်အေးနေလို့အမရကိုယ်တိုင်လည်းတပုံရိုက်ပြီးသားပေါ့နော်ဟိုဗီဒီယိုလည်းရိုက်ပြီးသားဆိုတော့ကိုယ့်ဘက်ကိုတင်လို့ရတယ်ဆိုပြီးတော့တပုံရိုက်မခံတော့တာအဲ့မှာသွားပြီးတော့တပုံရိုက်ခံတဲ့လူတွေတော့ပါမှာပေါ့နော်ဒီသားအမရလည်းအဲ့မှာဗီဒီယိုတွေပိုက်ရတချို့လူတွေလည်းမပါပါဘူးအကုန်လုံး miss တွေကဒီမှာအများကြီးရှိရလေအဲ့ထက်မှာပါတဲ့လူတွေကအမရတယောက်တည်းချန်ခဲ့တာမှမဟုတ်တာပြီးတော့ဟိုတနေ့ကပြောထားတယ်ဗီဒီယိုမှာဆိုရင်လည်းအမရကဘာလို့မပါရလဲဆိုတော့အဲ့ထက်မှာအမရတယောက်တည်းမပါတာမဟုတ်ဘူးအမရကနေပြီးတော့မက်ဆီကိုချန်တဲ့လူတွေအကုန်လုံးမပါတော့အမ်နေလားမသိဘူးအဲ့မှာအကုန်ချန်ခဲ့တာဒီမှာကွာ organization နဲ့အလုံးလုံးအဖွဲ့အစည်းနဲ့လူအဖွဲ့အစည်းနဲ့လုံးလုံးနေရတာကွာတတူတယောက်ချင်းစီလုံးလုံးရတာမဟုတ်ဘူးဟိုသူတို့ပြောတဲ့အတိုင်းနေဆိုနေသွားဆိုသွားရိုက်တဲ့လူကလည်းရိုက်ချင်တဲ့ချင်းရိုက်တာကွာအဲ့လိုမျိုးပြီးတော့အခုအမရိုးသွားနေတဲ့ရှောက်လန်းနေမှာအဲ့လို fan နေနဲ့ဟိုတွေ့ရဲသွားရဲလာရဲဆိုရင်ဟို
ုံးဝဖုန်းနဲ့ပဲရိုက်ကြတယောက်မှကင်မရာနဲ့မရိုက်ဘူး